ยอมมากาจิบุเลยมะล่ะฮะยอมมากาจิบุเลยมะล่ะยอมมาเอ้ยดิยอมมากาดิสุภาษิตแม่นายอมมากาเอ้ยดิเลยอกงจิเลยกองเออสุภาษิตแม่นายอมมากาเลยยอมมาสุดาอาอูเอ็มอีโรมสุดเลยมีว่าล่ะอืมอะคือยอมมาမျိုးတော့မှာဘောလုံးသင်းဆိုရင်2သင်း3သင်းရှိတယ်อืมโรมาရေပါမာရေလာစီယိုဆိုပြီးသူကပါမာအဲပါမာရေရိုမာရေလာစီယိုဆိုပြီးသူကမြို့ကမြို့မှာ3သင်းရှိအဲပါမာမြို့တော့လားမဟုတ်လေ โยมาမြို့တော့ကနေ3သင်းရှိတယ်လို့ဘောလုံးသင်းရောအဲပါမာသင်းရေရိုမာသင်းရေလာစီယိုဆိုတော့3သင်းရှိတယ်အဲ့ဒါသူတို့ရဲ့မြို့တော့ကဟိုနေသူတို့အင်္ဂလိပ်လိုခေါ်ရင်တော့ရုံးလိုပဲခေါ်တာอืมတို့မြန်မာတွေကတော့โยมาမြို့လို့ခေါ်တာโยมาอืมโยมาရုံးမြို့โยมาကားတွေပဲကြည့်ရအောင်อืมတကယ်ကျတော့ရုံးအင်္ဂလိပ်လိုဆိုရင်ရုံးရုံးအောက်ကမြို့ရုံးပဲอืมအင်းအဲ့ဒါမျိုးရှိတယ်နောက်ပြီး second မြို့လို့ဆိုရင်မီလန်မြို့မီလန်ဆိုရင်မီလန်တော့အစီမီလန်အင်တာမီလန်ရှိတယ်ပေါ့အဲမီလန်မြို့ထားတာအဲ့ဒီဗာတီကန်စီးတီးဆိုတာကအဲ့ဒီရုံးမျိုးရုံးဟိုနေယောမမျိုးထဲမှာရှိတယ်အဲ့ယောမမျိုးထဲမှာအရင်တော့ကစပါတာကက်တီဟိုနေတော့လူတက်ကွင်းဆိုတာတိမှာလူတက်ကွင်းဆိုတာလေအရင်တော့ကစပါတာကဒီလိုဘောလုံးကွင်းပုံအရီနာအရီနာတော့ခေါ်တာနော်ဟုတ်အရီနာကွင်းဆိုတာမဆိုင်အရီနာကွင်းဆိုတာဟိုကဘာလဲဘာယန်မြူနစ်ကွင်းကိုခေါ်တာအရီနာကွင်းဆိုတာအဲ့ကွင်းကြီးကအဲ့ကွင်းနာမျိုးမေ့ပြီလို့ညီလေးအဲ့လူဟိုလူတက်ကွင်းလူတက်ကွင်း
ဒါပေမဲ့အဲ့ကိုင်းရဲမှာရှိတဲ့ဟာတွေကဗာတီကန်စီးတီးလို့ခေါ်တယ်အဲ့ဗာတီကန်စီးတီးကလူတွေအားလုံးအဲ့မျိုးမျိုးတော်ပေါ့ဒါပေမဲ့သူတို့နိုင်ငံလူရဲ့ခွဲထွက်သွားတယ်ခွဲထက်ထားခွဲထွက်ထားတယ်ပေါ့နော်အဲ့ဒါကိုဘယ်သူပိုင်လဲဆိုတော့သူခရီးယန်တွေရဲ့ဟိုနေဖြစ်တဲ့ပို့ယမ်းမင်းကြီးပိုင်တယ်ပို့ယမ်းမင်းကြီးကဘယင်နဲ့ဖြစ်သူတံပရာလည်းဖြစ်တဲ့အကုန်ဖြစ်တယ်သူအကုန်လုံးပိုင်တယ်အဲ့ဒါကိုသူပိုင်တယ်လူကြီးတုံးတောင်းလောက်ပဲရှိမယ်လို့ထင်တာပဲအဲ့ဒါကိုနိုင်ငံတွေလည်းခွဲထွက်ထားတယ်မြို့လူလည်းခေါ်တယ်အဲ့တော့ Miss Universe တွေက Miss Universe တွေခဏပြိုင်နေသူတို့က Vatican City ကတကဘာလုံးမှာအဲ Miss ဝင်ပြန်တယ် Miss ဆိုကြီးကအလှမယ်ပြန်လို့ရှင်အနည်းဆုံး1 to 10 1 to 10မဟုတ် 1 to 5 ਨੇ ပုံမှန်ဝင်တာများတယ်အဲ့ဒါ Vatican City ပဲညူလဲခေါ်လို့ရတယ်နိုင်ငံလဲနိုင်ငံနေနေခွတ်ထွက်တယ်လို့ခေါ်လို့ရတယ်အဲ့တော့ပို့ယမ်းမင်းကြီးပိုင်တယ်ပို့ယမ်းမင်းကြီးပိုင်တယ်လို့ခေါ်တယ်ကဘာမှာလူကြီးအနည်းဆုံးပေါ့နိုင်ငံလို့လည်းခေါ်တယ်လူကြီးအနည်းဆုံးနိုင်ငံလို့လည်းခေါ်တယ်မျိုးတော်လည်းဖြစ်တဲ့နိုင်ငံလည်းဖြစ်တဲ့အဲ့လိုပုံမျိုးကဘာမှာဟာယူရိုပန်အီတလီနိုင်ငံထဲမှာရှိတယ်အီတလီနိုင်ငံထဲမှာမျိုးတော်ကရောမမျိုးရောမမျိုးထဲမှာရှိတယ်အဲ့ဒီဟာကြီးအင်းအရင်တုန်းကစပါတာကက်တွေပါလောရင်လူတွေပါတီးသူရဲဟောင်းတွေပါပြိုင်ရတာလေအကွင်းဘလုံးကွေးပုံစံမျိုးကြီးပဲဟိုရင်တော့တကယ်တော့ရှီဟောင်းကြာဆုံးဟာကြီးအဲ့ဒါကြီးကတကယ်ကဘာမှာဟိုနေဖြစ်တယ်ပါလေရှီဟောင်းကြာဆုံးထဲမှာအမှားလေးဟိုနေအီဂျစ်ကပီရမစ်တို့အီတလီကအဲ့ဒါကြီးလို့တို့ဟိုနေအဲ့လိုမျိုးတွေပေါ့ကွာအဲ့ရှီရောင်းကြတယ်ထဲကအဲ့ဒါယူခေါ်တာကိုကြီးလက်မင်းယူလက်မယ်အဲ့ဒါအဲ့ဒါအဲ့ဒီမှာဗာတီကန်စီရေအဲ့ဒါပူရမ်းမင်းကြီးပိုင်တာကိုရမ်းမင်းကြီးရှိတယ်ပူရမ်းမင်းကြီးရှိတယ်လေကိုတို့လည်းပိုင်တယ်အေးအခုပဲပိုင်ရမတည်သေးဘူးမတည်သေးဘူးလေပူရမ်းမင်းကြီးမင်္ဂလာပါမင်္ဂလာပါဗီဒီယိုရရင်ရအောင်ဘာဘာဘာလဲမူပါဘူးကြောင်းနေရတော့ပါပါပြန်ပြန်လာအလုပ်ကနေနေလို့လာနင်းစတိဝီပါရုံနာနော်နော်နော်ဟုတ်ချက်ကလေးနော်လို့လေနင်းနေပြန်တော့လို့မပေါ့မပေါ့ဟာတောက်လို့မရတော့ဘူးဟမ်တောက်လို့ရဖြုတ်ပြီးလေအင်းညာတောက်လို့လေအထက်မှာရှိတယ်ယူနေတောက်ရုံပဲပါရယ်ရုပ်ကောက်လာတော့ဟမ်ရုပ်ကောက်လာသူများပြေးရလားဒီမှာပေးစီအောင်ငန်းကောက်တာပေါ့ရုပ်ကောက်လာတာသိတယ်ရုပ်ကောက်အဲ့မှာတော့ကောက်တယ်မာဒီနာမလားမာဒီနာမဟုတ်ဘူးလေဒီပုဂ္ဂိုလ်မှာပဲဘယ်ချက်ကုန်လဲ3ချက်လေတို့ဒီလိုထည့်ပေးရလားတစ်ခါကောက်ရင်3ချက်လားတစ်ခါကောက်တစ်ချက်ပဲလေဒါပေမဲ့ပတ်စံ3ချက်ရှိရဒီနကောက်ရပါလေအေးဝတော်တယ်နော်တော်တာပေါ့ဖြောပြီးလဲဝင်နေအခုကျွမ်းလာတော့ကျွမ်းလာဟမ်ဘုရားဆန်းလို့ဘယ်လိုနေရင်ကောက်အဲ့လိုပြန်နိုင်လေ3ချက်လောက်ရှိရင်3ချက်လောက်ကောက်တချို့ညနေတော့3ချက်ဘလာကြလားသူကအမလေးကိုကကောက်တတ်မှာပေါ့အေးကောက်တော့မှာပေါ့တော်လို့ရှိရင်ဘလာကြလားပေါ့ဟုတ်ပေါ့အဲ့လိုဆောင်ပေးလိုက်တော့ချက်များနေလို့မင်းကလေးကြီးချစ်တယ်မင်းကြီးကြီးချစ်တယ်မဟုတ်ဘူးအရင်များတယ်ကိုကအမြင်ကောက်ပါလို့တဲ့ဟုတ်ချစ်အိတ်လို့ချစ်တော့လားဟုတ်လို့ဒါချစ်အိတ်ကပေးလို့မရပါလို့ရှိရင်ဖြစ်နေလို့ဟာမင်းကလေးရတယ်ပေါ့ဒီတိုင်းရုပ်ရပါရဲ့ဒီဒီလားဟုတ်ကဲ့ဆက်ပါမလို့ပါဘူး
ี่ดิอยู่กันอยู่อ่ะอ๋อไปไล่ไปลงมันเลยอายุอ่ะลบเจ๋อลบบ่ไม่ใช่อายุเจ๋อไม่ใช่อายุเจ๋อเนาะฉันติดบ่าวิดีโอเลยบ่ามันใหญ่นะบ่ผิด YouTube ใหญ่เนี่ยเราตาลงอะยินเนาะยินเนาะเอาเลยกูไม่รู้จะจ่ายวิวอะไรก็ไม่ใช่หรอกวิวอ่ะย่อด้วยอ่ะดิจ่ายอ่ะอพ่อแบนลงมันลงดิบ่เว้ยอ่ะเอาลงดิเว้ยอ่ะพ่นจีมันเนาะพ่นจีแล้วยังมากาท่าเนี่ยจ้าวเนาะถ้าสนิทไม่ดีเนี่ย to unbox the going to unbox the try ยกอายกยิ้มละได้ได้ได้คุณอย่างเนาะวันที่กล้องอ่ะสนิทไม่ดีอ่ะก่อนตาตาพี่เดี๋ยวเลยตาเดี๋ยวจะทุบแทบไปเลยอ่ะไม่ได้ตัวจะทุบแทบอ่ะจะทุบแทบเลยงานก่อนเขาไปเลยตุ้นแรกอ่ะจีอ่ะไม่หลงตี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 เลยสบายอ่ะค่ะไอ้หลอดตัวไอ้หลอดทุบไปหลงเนี่ยชิสยาดิแล้วจะกู้ไอ้ดิหลอดเลยน้ำเสียดิใช่ใช่เอ๊ะแต่กล่องนี้ชิสยาดิอ๋อไอ้กล่องดีเลยเดี๋ยวนำไปจีสกาเลยก่อนเนาะดีกองดีกองแล้วนําเลยชี้เลยไอ้กองบากองดีกองแล้วตีเลยดีกองแล้วตัวนําเลยตีดีกองนี้ก็จิ๋วเลยดีกองนี้ฮะอืมดีกองแล้วจิ๋วเลยดีอ่ะดูๆเว้ยล่ะไม่ตุ๋นไม่ตุ๋นหรอกถ้าจะพูดเนี่ยก็พูดเนี่ยไม่รู้พูดอ่ะไอ้โจกอะไรตรงเนี้ยไอ้โจกของเราไม่ใช่ดีกองดีล่ะดีล่ะดีกองดีล่ะไม่ดีเนี่ยลงไม่เอาใจเนี่ยอันนี้มีเนี่ยยังจีกันได้ดีดีกองอ่ะโอ้คุยซูเปอร์ฮิวแมนโอ้ thank you ดีกองดีกองเราไม่ดีหรอมาแล้วดีไอ้กองแม่มันดีอยู่ไอ้กองหวานให้จึ๊งๆเปียวๆๆคือดีมันอย่างว่ามันน่ากากะเอามาดีอันมันจกนั่นน่ะเนาะจกข่อยนั่นนะอะไรบนดอทแคปนั่นไหนก็เฮาได้เอากาวในจักนั่นนะเหยียบเอานึงตอนเหยียบอะไรก็เอาออกมาเขียนเหยียบนะเหยียบมาอะไรอะไรยังไม่ทําอะไรเสีย6ตัวดูมาส thank you เนาะอะไรกันยินชมเหมียวค่ะ thank you very much for watching guys please do not forget to subscribe and like to my channel เข้าใจค่ะไม่ต้องนั่งเลย